အလုံးပဲမင်္ဂလာပါရှင်။ TM တတိကိစ္စနဲ့ပတ်သက်ပြီးမှအနိုင်ငံလေးပြောပြချင်ပါတယ်။2024ခုလပိုင်း24ရက်နေ့ကနေစပြီးတော့မြန်မာတိုင်ရုံးမှာထောက်ခံစာတွားတောင်းမဲ့သူတွေ TM တတိစာရွက်ကိုလည်းပြရမှာပဲဖြစ်ပါတယ်။ဒါဆိုလို့ရှိရင်မြန်မာတိုင်ရုံးမှာပထမဦးဆုံးဒီရဲ့ TM တတိစာရွက်ကိုစစ်ဆေးပြရတာပဲဖြစ်ပါတယ်။ဆိုတော့ဗောနော်ထူဆန်းလာဆိုတော့ပုံမှန်အဖြစ်ကဒီ TM တတိစာရွက်ဟာဆိုလို့ရှိရင် immigration လို့နေရာမှာပြရရတယ်။နောက်ပြီးတော့ဒီရင်မောင်းလိုင်စင်သွားလုပ်တဲ့နေရာတွေမှာရင်မောင်းလိုင်စင်တက်တန်တူတဲ့နေရာမှာပြရရတယ်။ဒါမှမဟုတ်ခရီးတွေသွားတဲ့အချိန်တွေဒါမှမဟုတ်မိမိနေတဲ့နေရာတွေမှာအစစ်အစခံရခဲ့လို့ရှိရင်ထုတ်ပြရတာပဲဖြစ်ပါတယ်။ဆိုတော့မြန်မာတန်ရုံးမှာ TM တတိစာရွက်ထုတ်ပြရတယ်ဆိုတော့ဒါပထမဦးဆုံးလို့တော့ကျွန်မတို့အနေနဲ့တော့မြင်နေပေါ့နော်။ဒီဟာဒါပေမဲ့ဒီတည်င်းဟာဆိုလို့ရှိရင်တရားဝင်ထုတ်ပြန်ကြညာတစုံတရာထုတ်ပြန်ကြညာထားတာတော့မတွေ့ရသေးဘူးတို့ပေမဲ့လက်ရှိเนาะသွားလူကိုယ်တိုင်သွားပြီးမှထောက်ခစားသွားတောင်းပြီးမှအစစ်စေးခံခဲ့ရတဲ့ဒူတွေစီကရလာတဲ့တည်င်းပဲဖြစ်ပါတယ်ဆိုတော့လက်ရှိเนาะဒီနေ့စပြီးတော့ဒီမြန်မာတိုင်ရုံးမှာထောက်ခစားသွားတောင်းမဲ့ဒူတွေ TM ပฏิစာရွက်ကိုပြဖို့ရန်လိုတယ်ဆိုတဲ့အကြောင်းကိုလာပြီးမှပြောပြတာပဲဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်